television မှာထိုင်ပြမလို့ပဲ Mizzima TV ရဲ့အစီအစဉ်တွေကိုကုန်ရှိုံနဲ့ Mizzima application ကနေဓာတ်ရိုက်ကြည့်ရှုလို့ရနေပါပြီ။လုံးဝပြီးသားအစီအစဉ်တွေကိုလည်းအချိန်မရွေးပြန်ကြည့်နိုင်ပါလေ။ Audio Sync နဲ့အသုံးပြုနိုင်မှဖြစ်ပြီးတော့တဲ့ရက်ကို80ပဲကြာမှာဖြစ်လို့ Mizzima application ကိုအမြန်ဆုံးရယူလိုက်ပါ မင်္ဂလာပါရှင်မြစည်းမ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်လေတို့ညဉ့်ညမ်းလာမှုတွေကိုစိန်ခေါ်မှုပြဿနာတရက်အနေနဲ့ဦးစားပေးအလေးထားဖြေရှင်းကြဖို့နိုင်ငံတော်သမ္မတတိုက်တွန်းလိုက်ပါတယ်မြန်မာကျေးလက်နေကလေးငယ်တွေကိုအကျိုးမြတ်မယူအဖွဲ့အစည်း Lesswalk ကစပိန်တွေပေးသွားမှာဖြစ်ပါတယ်စတဲ့သတင်းတွေနဲ့ဒီနောက်ဆုံးရပြည်တွင်းသတင်းအားကစားသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါလေတုညဉ့်ညမ်းလာမှုတွေကိုစိန်ခေါ်မှုပြဿနာတရက်အနေနဲ့ဦးစားပေးလေးထားဖြေရှင်းကြဖို့နိုင်ငံတော်သမ္မတကတိုက်တွန်းပြောကြားလိုက်ပါတယ်။အောင်မြတ်သူကသတင်းပေးပို့ထားတာပါ။မြန်မာနိုင်ငံပါဝင်ကမ္ဘာနိုင်ငံများပြားမှာတဘာဝပတ်ဝန်းကျင်ယုံဝင်းပြည့်စုံမှုဆိုင်ရာစိန်ခေါ်မှုတစ်ခုဖြစ်လာတဲ့လေတုညဉ့်ညမ်းမှုပြဿနာကိုဦးစားပေးဖြေရှင်းရန်နိုင်ငံတော်သမ္မတဦးဝင်းမြင့်ကယနေ့နေပြည်တော်ရှိမြန်မာပြည်ပြည်ဆိုင်ရာအကွန်မင်းချင်းစင်တာနှင့်မှကျင်းပပြုလုပ်ခဲ့တဲ့2019ခုနှစ်ကမ္ဘာပတ်ဝန်းကျင်ထိန်းသိမ်းရေးနေ့ခန္ဓာဖွင့်မိန့်ခွန်းမှာတိုက်တွန်းပြောကြားခဲ့ပါတယ်။ကျောင်းတက်တာ။ကျောင်းတက်တာ။ဒီနေ့ညနေကျတော့ကျောင်းပြေနေတယ်။ဒီကိစ္စဒီကိစ္စဆိုတော့တော့သူအနေနဲ့။ဒါဝင်မောင်ကလည်းနေခုနဲ့တပတ်မှမဖြစ်ရင်ခန္ဓာရဲ့ပုံစံဖြစ်နေလူဉာဏ်တစ်ချက်သူ့ပြီးကျက်ဉာဏ်ရှင်ကိုတောင်းတာ။လူလာရတာပေါ့စွာသက်ရှင်နေတဲ့အတွက်နှရှိနေတဲ့ပုံနရှိနေစာပေါ်စာပေါ်ရတာကနရှိနေချိန်တိုင်းပြည့်စုံတဲ့အတွက်ပါတယ်။ဒါမှမဟုတ်နိုင်ရပါချင်းတူးချင်းစီတမ်းတော့ဘူးကလည်းဘူးလို့ပြောဖို့ပေါင်းစုအရာကိုလုံးဆောင်ပြည့်နေဖြစ်တဲ့အတွက်နရှိနေလို့စတဲ့နေဒီလိုမျိုးတက်ချက်ဆိုဆောင်ဖို့နဲ့ဒီလိုများပြည်ပြည်ကပုံမှန်ကိုကြားလာတယ်မကြသေးမီကာလအထိမြန်မာနိုင်ငံမှာဖွံ့ဖြိုးပြီးနိုင်ငံများလိုစက်မှုလုပ်ငန်းများစွာမရှိပေမဲ့ယခုနောက်ပိုင်းကာလမှာများပြားလာတဲ့စက်မှုစုံမော်တော်ယာဉ်များစတဲ့နေရာတွေကနေထွက်ရှိလာတဲ့ဘေးအန္တရာယ်ရှိခုံးဝင်များနဲ့ဆုံးဖြတ်ပစ္စည်းတွေကိုလေတုညဉ့်ညံမှုမရှိစေရေးအတွက်ဂါနာအသီးသီးမှာစနစ်တကျကြိုတင်ဆောင်ရွက်ကြရန်လဲနိုင်ငံတော်သမ္မတကတိုက်တွန်းပြောကြားခဲ့ပါတယ်။မကြသေးမီကာလမှာမြန်မာနိုင်ငံနေတဲ့ချားပြည်လူပြည်နိုင်ငံများကိုစက်မှုလုပ်ငန်းများစွာမရှိသေးတဲ့ယုတ်ရတဲ့နာမည်ဒီနည်းမျိုးကစိုးပွားကြီးကြံတဲ့ခြေရောက်ပြီးမဖြစ်ပေါ်သေးပါဘူး။ဒါပေမဲ့ဒီခုနောက်ပိုင်းကာလတွေစမှုစုသူစီဝိုင်းဇနီးနဲ့စမှုစုနဲ့ဒီနည်းမျိုးနဲ့များမျိုးပြတ်ဥဆောင်ရေးစောင်းနဲ့ပေါ်တော်ရင်တုံးပြုနားပြလာခြင်းဒီမှာဒီရည်ရည်ရှိရှိစဉ်းစားပါဘူးဆိုပြီးစဉ်းစားနဲ့အဖို့ဝင်တို့တို့ပြုနားပြလာတာကောင်းကင်နဲ့ဒီလိုညဉ့်ညမ်းတက်တနာပေါ်လာနိုင်တဲ့အတွက်သူပြည့်ပစ္စည်းနဲ့ဒီလိုညဉ့်ညမ်းကိုကျုပ်ရေးပါဘူး။ကောင်းကင်ကိုအစီအမံကိုကနာပြည်မှာအလေးထားပေါ်ဆောင်နိုင်ဖို့အတွက်စနစ်တကျပြည်ပစ္စည်းနဲ့ဆောင်ရွက်ပေါ်ကြရတယ်။နေ့စဉ်ကမ္ဘာမှာအိမ်တွင်ဆက်ယုံလုံယုံတွင်ကနေသုံးဆွဲနေတဲ့တင့်မီးသွေးနဲ့အခြားရုပ်ကျွင်းလောင်စာများကြောင့်ဒေလူညဉ့်ညမ်းပြီးလူဦးရေ4.3%ခန့်သေဆုံးနေရကြောင်းစမှုစွမ်းရင်တရူပို့ဆောင်ရင်းနဲ့စပြိုးရည်လုပ်ကဏ္ဍတွေကနေပြင်းမလေထူးညဉ့်ညမ်းစီမှုဖြစ်ပေါ်နေပြီးနှစ်စဉ်လူဦးရေ 3.9 တန်းခန့်သေဆုံးနေတယ်လို့သိရပါတယ်။ဒီလိုပြည်စဉ်တွေဟာအခြေတော်အာရှနဲ့အနောက်ပစိဖိတ်ဒေသတွေမှာဆုံးရှုံးမှုအများဆုံးဖြစ်ပြီးကလေးတွေနဲ့အမျိုးသီးပြည်တွေမှာပုံပြီးခံစားနေရတယ်လို့သိရပါတယ်။ဆိုပါစမ်းသပ်ချက်များကတော့ကုလသမဂ္ဂရဲ့ပတ်ဝန်းကျင်အစီအစဉ်နဲ့လေ့လာစမ်းသပ်ချက်တွေမှာဖော်ပြထားတာပါ။ကျွန်တော်အောင်မြတ်သူပနေပြည်တော်မင်းစီမားကနေတင်ပြပို့ထားတာဖြစ်ပါတယ်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုတည်ရဲ့ချက်သမရနိုင်ငံခီးစဉ်အတွင်းမြန်မာချက်နိုင်ငံနှစ်နိုင်ငံကြားကုန်သွယ်မှုဆိုင်ရာဆက်ဆံဆောင်ရွက်မှုတွေကိုမြင့်တင်သွားရေးဆွေးနွေးခဲ့တယ်လို့သိရပါတယ်။ရာလတ်အနေနဲ့ကတော့ချက်သမရနိုင်ငံဝန်ကြီးချုပ်အန်ဒရီဘာဘစ်နဲ့စက်မှုနဲ့ကုန်သွယ်ရေးဝန်ကြီးကာရယ်ဟယ်ဗစ်စတိုဟာယခုနှစ်ဆောင်းဦးရာသီကာလလောက်မှာမြန်မာနိုင်ငံကိုလာရောက်နိုင်တယ်လို့သိရပါတယ်။ဒီလိုမြန်မာနိုင်ငံကိုလာရောက်မဲ့ကိစ္စကိုဒေါ်အောင်ဆန်းစုကြည်ပါရာဂူးမြို့မှာရောက်ရှိနေစဉ်အခါသမယချက်မြန်မာစီးပွားရေးဖိုရမ်ချက်ကုံသွယ်ရေးဝန်ကြီးမစ္စတာဟဲလစ်ကပြောကြားခဲ့တာဖြစ်ပါတယ်။
ဒေါအောင်ဆန်းစုကြည်ကတော့ချက်နိုင်ငံမှာကျယ်ဝင်3ရက်တာခီးစဉ်ရောက်ရှိနေတာဖြစ်ပါတယ်။အဲ့ဒီခီးစဉ်ပြီးတဲ့နောက်မှာဟန်ဂေရီနိုင်ငံကိုဆက်လက်သွားရောက်မှာဖြစ်ပါတယ်။စီးပွားရေးဖိုရမ်မှာဝန်ကြီးချုပ်မစ္စတာဘတ်ဘစ်ကပြောကြားရာမှာတော့နှစ်နိုင်ငံကြားစီးပွားရေးပူးပေါင်းဆောင်ရွက်မှုတွေဟာတိုးတက်လာနေခဲ့ကြောင်းအလေးပေးပြောသွားခဲ့ပါတယ်။ဒါ့အပြင်ယမန်နှစ်တုံးကအာရှဒေသစီချက်ရဲ့ပို့ကုန်တင်ပို့မှုဟာ23ရာခိုင်နှုန်းကျဆင်းခဲ့တော့ညာလဲမြန်မာကနေချက်သမရနိုင်ငံစီပို့ကုန်တင်ပို့မှုကတော့66ရာခိုင်နှုန်းမြင့်တက်လာတယ်လို့သူကပြောသွားခဲ့ပါတယ်မန္တလေးတိုင်းငန်းစုံမြို့နယ်မှာရှိတဲ့မြို့သားဆက်မှုဆောင်ဥယျာဉ်မြို့တော်အတွင်းစေကြောင်းအုံနယ်ဝင်အပင်တွေစိုက်ပျိုးခဲ့တယ်ဆိုပြီးဖမ်းဆီးခံထားရတဲ့အမေရိကန်နိုင်ငံသားပါဝင်3ဦးကိုမြင်းချံခရိုင်တရားရုံးမှာဇွန်လ4ရက်နေ့ကဒုတိယအကြိမ်လုံးထုတ်ခဲ့ပါတယ်အမှုနဲ့ဆက်ဆက်သူတရားခံပြင်း9ဦးနဲ့ပတ်သက်ပြီးတရားလိုသက်တည်တွေကိုစတင်စစ်ဆေးခဲ့ပါတယ်အခုစစ်တဲ့အချိန်တော့ open court ကျွန်တော်ဖွဲ့စည်းပုံအချိန်အတွင်းမှာတရားဝင်ပြေးတာတရားဝင်ပြေးတဲ့အမှုဖြစ်တဲ့အတွက်မြည်သူမဆုံးကြက်လိုင်းအောင်နားထောင်နေတာတော့ဒါရှိရမယ်တို့ရတယ်အခုကတော့ကျွန်တော်အပြေးမှုစစ်တာပါအပြေးမှုဆိုတာကျွန်တော်တို့လည်းပါလို့မရသေးဘူးနောက်တစ်ခါဟိုကာယကံချင်းနေလည်းခုမပေါ်ပဲနဲ့သူကမြင်းဒီသက်တည်တွေပေါ်တဲ့ဒါရဲနဲ့ဝရမ်းအတီးကြီးတဲ့ရဲအရာရှိနေသူကဆာနေရမှာရှိတယ်အုတ်ချေတော့နော်နဝရကအဲ့အဲ့ဒါတွေစစ်စေးတော့အဲ့ဒီအချိန်ကတော့ဒါအမှုတစ်ခုလုံးကြာနာတာမဟုတ်ဘူးတော့ဒီအခုဝရမ်းထုတ်တာတဲ့ပြေခါ5ရောက်ကိုဟုတ်ကဲ့စုံငန်းသူဒီဖန်စီအရေးကြီးဆိုတော့မရနိုင်ဘူးဆက်ချက်ကိုရစအဲ့ဒါပြီးတော့မှနောက်တစ်ပတ်ရုံချင်းဆက်ရှိရတဲ့ကျွန်တော်ပြီးမှာပေါ့သွားဘူးဒီအပြင်ဒီတက်တည်နေကြတက်တည်အခုကြောင့်ဒီတဲ့တက်တည်နေလုံချင်းတက်တည်ကိုစစ်ပြီးတော့မှကျွန်တော်ဒီကိုပြင်မကြီးမှုကိုကျွန်တော်ပြင်မှုကြီးကျွန်တော်တို့ဆက်တော့အဲ့ကြာနေကျွန်တော်ဒါ open court open trial ဒါကျွန်တော်တို့အခုဒီအောင်ခိုင်မြဲကသတင်းပေးပို့ထားတာပါစင်ကာပူမှာမအောင်မြင်ခဲ့တဲ့ bike sharing company တွေဖြစ်တဲ့ OFO နဲ့ O-Bike တို့စီကစပိန်စီရဲ့တပေါင်းကိုမြန်မာနိုင်ငံအတွင်းကချွတ်တဲ့နွမ်းပါတဲ့ចောင်းသားကလေးငယ်တွေကိုလက်ဆောင်ဖြစ်ပေးအပ်သွားမယ်လို့သိရပါတယ်မြန်မာနိုင်ငံက non-profit အကျိုးမြတ်မျိုးဖွဲ့ Lesswalk ကပြီးခဲ့တဲ့ April လကအဲ့ဒီစပိန်တွေကိုဝယ်ယူခဲ့တာဖြစ်တယ်လို့သိရပါတယ်အခုကအဲ့လိုဝယ်ယူထားတဲ့စပိန်တွေကိုဂျွန်လကုံပိုင်းကစလို့အကြောင်းသားတွေကိုစတင်ပေးသွားတော့မှာဖြစ်ပါတယ်။ OFO နဲ့ O-Bike တို့စင်ကာပူနဲ့မလေးရှားတို့မှာတက်ခေါက်ခဲ့ရပြီးရဲ့နောက်ပိုင်းအသုံးမပြုရသေးပဲရှိနေတဲ့စပိန်တွေကိုလက်ဝဲထိန်းသိမ်းရင်ကျန်နေရစ်ခဲ့တဲ့ Warehouse Operators တွေလို့ Third Party တွေစီကနေခုလိုစပိန်တွေကိုပြန်ဝယ်ခဲ့တာဖြစ်ပါတယ်။ Last Walk တီထောင်သူဦးတန်းထွန်းဝင်းကတော့ဒီစပိန်တွေကိုကျေးလက်ဒေသရွာတွေစီပေးဖို့ဖြန့်ဝေပေးဖို့ရည်ရွယ်နေပါတယ်။စာသင်ကျောင်းနဲ့2ကီလိုမီတာကွာဝေးတဲ့နေရာတွေမှာနေထိုင်နေကြတဲ့ကျောင်းသားကျောင်းသူတွေအသက်13နှစ်နဲ့16နှစ်ကြားကလေးငယ်တွေကိုဒီစပိန်စီရဲ့တပေါင်းကိုအဓိကခွဲဝေပေးသွားမယ်လို့သိရပါတယ်ရှင်။နိုင်ငံရေးတရုတ်ဖော်ကွက်တွေပင်နိုင်ဇက်ကောင်တွေနဲ့လွန်ခဲ့တဲ့250ကလေးကရေးဆွဲအောင်မြင်ခဲ့တဲ့ကာတွန်းဆရာဝင်းမောင်ရဲ့အမတ်ကြီးပြပွဲရန်ကုန်မြို့မှာကျင်းပနေပါတယ်။ရဲနိုင်ကသတင်းပေးပို့ထားတာပါ။လွန်ခဲ့တဲ့နှစ်ပေါင်း50ခန်းကအောင်မြင်ခဲ့တဲ့ကာတွန်းဆရာကြီးဝင်းမောင်ရဲ့ကာတွန်းလက်ရာတွေကတော့ဒီနှစ်ခေတ်ကာလအချိန်အထိပေါ်လွန်တောက်ပနေစေဖြစ်ပါတယ်ကာတွန်းဆရာကြီးဝင်းမောင်ကအသက်16နှစ်အရွယ်1955ခုနှစ်လောက်ကစပြီးကာတွန်းတွေကိုစတင်ရေးဆွဲခဲ့တဲ့သူဖြစ်ပါတယ်သူကြတော့ဘာသူချလဲဆိုတော့သူ့ဘွားတော်တဲ့သူလုပ်တယ်လောကတော်တဲ့လုပ်လို့တယ်သူကသူရှာဖွေထားတဲ့ပညာရဲ့ကိုတိတက်တိတက်သိကြနိုင်တဲ့အားတွေကိုရှာဖွေပြီးတော့ဒီနောက်မျိုးဆက်အတွက်ကိုသူအဲ့ဒါကိုချန်ထားခဲ့တယ်လက်ရှိမှာတော့သူ့ရဲ့တပည့်ကာတော့မောင်မောင်အောင်ကကာတော့ဆရာကြီးဝင်းမောင်ရဲ့လက်ရာတွေကိုရှာဖွေစူးစောင်းပြီးပြပွဲဖြစ်ပြသခဲ့ပါတယ်ကာတွန်ပြကွက်ပေါင်း80ကိုရန်ကုန်မြို့ကြောက်တရားမြို့နယ်35လမ်းလေဘလောက်ကမွန်အပ်ဂယ်လရီမှာဇွန်လ4ရက်နေ့ကနေဇွန်လ6ရက်နေ့အထိပြသထားတာပါသူဆုံးမသွားတာနှစ်40ကျော်သွားပြီပေါ့အဲ့ဒီအချိန်မှာဟိုစိတ်ထဲမှာသူ့ပညာရည်တွေပြောက်ွယ်သွားမှာစိုးတော့နောက်မျိုးဆက်တွေလည်းမြင်စေချင်တာပေါ့နော်အဲ့တော့အဲ့ဒီအတွက်ဟိုပွဲတော့လုံးမယ်နောက်သူ့လက်ရာတွေကိုပြန်ပြီးတော့ဟိုလူတွေမြင်အောင်ပြန်ပြမယ်ပေါ့ကာတွန်းဆရာကြီးဝင်းမောင်ကဆရာတော်တာဆွေဦးစီးထုတ်ဝေခဲ့တဲ့
အဟိရီစရာမဂဇင်းမှာပင်တိုင်းရေးဆွဲခဲ့တဲ့သူဖြစ်တဲ့အပြင်မြမအလင်းတင်းစာမှာမကာတွန်လက်ဝက်တဲဖို့မဂဇင်းမှာမိမော်မေမကာတွန်တို့ကသူ့ရဲ့ထင်ရှားတဲ့ဇက်ကောင်တွေဖြစ်ပါတယ်ကျွန်တော်တင်ထောက်ရဲနိုင်ပါအကစားသတင်းကိုတင်ဆက်ပေးခြင်းပါတယ်အာဂျင်တီးနားကျယ်ပွင့်ကစားသမားဟောင်းကသူ့အနေနဲ့အမန်ယူသင်းကိုကင်တွယ်နိုင်မဲ့အခွင့်အရေးရမယ်ဆိုရင်ဆူပလာတွေကိုသူ့ယူဆောင်ပေးနိုင်တယ်လို့ပြောပါတယ်မာရာဒိုနာကသူဟာမန်ချက်စတာယူနိုက်တက်နဲ့ကိုက်ညီမှုရှိတဲ့သူဖြစ်တယ်လို့ပြောဆိုပြီးကန်တွင်ကစားသမားဟောင်းကအသင်းရဲ့အောင်မြင်မှုတွေကိုပြန်လည်ယူဆောင်ပေးဖို့ဦးဆောင်နိုင်တယ်လို့ဆိုပါတယ်မာရာဒိုနာဟာလက်ရှိမှာမက္ဆီကိုရဲ့ဒုတိယရမ်းမှာကစားနေတဲ့ဒိုရာဒော့စ်အသင်းကိုနီးပြအဖြစ်ကင်တွယ်နေရဖြစ်ပါတယ်မယူသိန်းကတော့လက်ရှိချိန်မှာမော်ရင်ဟိုရဲ့နေရာကိုယာယီနီးပြအနေနဲ့ဝင်ရောက်လာပြီးတဲ့နောက်အမြဲတမ်းနီးပြအဖြစ်ခန့်အပ်ခံရတဲ့ဆိုရှာရဲ့ကင်တွယ်မှုအောက်မှာရှိနေပါတယ်။ဒါပေမဲ့မာရာဒိုနာကသူဟာမယူသိန်းကိုကင်တွယ်ခွင့်ပေးရခဲ့မယ်ဆိုရင်ဆူဖလားတွေကိုအူထရာဖော့စီသူပြန်ပြီးယူဆောင်ပေးနိုင်တယ်လို့ယုံကြည်ကြောင်းပြောဆိုသွားပါတယ်။မန်ချက်စတာယူနိုက်တက်ကနီးပြတူလိုအပ်နေမယ်ဆိုရင်အဲ့ဒီနီးပြနေရာအတွက်ကျွန်တော်ပြုလုပ်နိုင်ပါတယ်လို့သူက442ကိုပြောခဲ့ပါတယ်။United ဟာကမ္ဘာအနှံ့ပြားမှာဂျာစီတွေအများပြားရောင်းချနေရတဲ့အသင်းမှာဒါပေမဲ့သူတို့လိုအပ်နေတာကတော့ဆူဖလားတွေပါပဲသူတို့အတွက်ဒါတွေကိုကျွန်တော်လှုပ်ပေးနိုင်ပါတယ် United မှာဆိုရင်ဟာရဲရာကိုကျွန်တော်နှစ်သက်မိပါတယ်ပော့ပါကိုလာသူ့မှာလုံလောက်တဲ့စူးစမ်းအားထုတ်မှုမရှိဘူးသူကပြောပါတယ်ကျွန်တော် 1983-84 ခုနှစ်မှာ Cup Winners Cup Quarter Final ကို Old Trafford မှာကစားခဲ့ပူပါတယ်ဘလောက်စူညံတယ်လဲဆိုရင်ဘိုကာဂျူနီယာကွင်းလိုပါပဲ။ဒါအပြင်မာရာဒိုနာကယူနိုက်တက်ကအင်္ဂလန်မှာကျွန်တော်အကြိုက်ဆုံးအသင်းဖြစ်အရင်ကတည်းကရှိနေကြတာပါ။ကြီးကျယ်တဲ့ကစားသမားတွေနဲ့ဆာအဲလက်စ်ဖာဂူဇန်အောက်မှာကြီးကျယ်တဲ့အသင်းတစ်သင်းဖြစ်ခဲ့ပါဗျ။ဒါပေမဲ့အခုတော့ကျွန်တော်အကြိုက်အသင်းကမန်စီးတီးလို့ပြောပါမယ်။လူတစ်ယောက်ရဲ့အကြိုက်ကိုပြောင်းလဲလို့မရဘူးဆိုတာကိုကျွန်တော်သိပေမဲ့အဂူရိုကြောင့်ဖြစ်ပါတယ်။ကျွန်တော်တို့အများကြီးပြောဆိုခဲ့ပါတယ်။သူဟာအရန်ကောင်းတဲ့အသင်းတစ်သင်းမှာကစားနေပါတယ်လို့ပြောခဲ့ပါတယ်ရှင်။နိုင်ငံကသတင်းတွေကိုဆက်လက်တင်ဆက်ပေးကြပါမယ်။အိန္ဒိယနိုင်ငံအရှေ့မြောက်ပိုင်းကစာသင်ကျောင်းတစ်ကျောင်းကတော့ဆွန့်ပစ်ပလတ်စတစ်ပြဿနာတွေကိုကင်တွယ်ဖြေရှင်းနိုင်ဖို့အတွက်စမ်းသစ်တဲ့နည်းလမ်းတစ်ခုကိုကျင့်သုံးနေပါတယ်။ဒါကတော့ကျောင်းကိုလာတတ်တဲ့ကျောင်းသားကလေးငယ်တွေစီကကျောင်းလားကအနေနဲ့ပလတ်စတစ်ဆွန့်ပစ်ပစ္စည်းတွေကိုသာတောင်းခံရယူပြီးအခမဲ့စာသင်ကြားပေးနေတာဖြစ်ပါတယ်။အာသန်ပြည်နယ်ဒစ်ပါမြို့ပြင်ပအစကာဖိုရန်စာသင်ကျောင်းမှာတော့ကျောင်းသား130ခန့်ဟာအပတ်စဉ်တိုင်းသူတို့ရဲ့နေအိမ်တွေရက်ကတ်တွေရနေပလတ်စတစ်ဆွန့်ပစ်ပစ္စည်းအခု20ခန်းကိုရှာဖွေစုဆောင်းပြီးကျောင်းကိုယူလာပေးကြရပါတယ်။ပလတ်စတစ်အသုံးပြုမှုဟာအာသန်ပြည်နယ်တဝမ်းမှာတော့တတော်ကိုများပြားနေပါတယ်လို့အခု project ကိုတည်ထောင်သူပါမီတာဆာမာကပြောပါတယ်။မနစ်ကအထိအဲ့ဒီကျောင်းမှာငွေကြေးကောက်ခံခြင်းမရှိဘဲတင်ကြားပေးနေခဲ့တယ်လို့သိရပါတယ်။ဒါပေမဲ့အဲ့ဒီနောက်ပိုင်းကျောင်းမှာပလတ်စတစ်အခါကျင်းငွေဆိုတဲ့စနစ်ကိုမိတ်ဆက်ဖို့ဆုံးဖြတ်ခဲ့ပြီးကျောင်းသားမိဘတွေကိုလည်းဒီ recycling season မှာပါဝင်ဖို့တိုက်တွန်းခဲ့တယ်လို့သိရပါတယ်။ကိုယ့်ရဲ့ကလေးတွေကိုဒီကျောင်းမှာအခမဲ့အလကားပညာသင်ယူခွင့်ရစေခြင်းနဲ့ဆိုရင်ဒီကျောင်းကိုပလတ်စတစ်ပစ္စည်းတွေပေးပို့ပေးဖို့ကျမတို့ဘက်ကကျောင်းသားမိဘတွေကိုပြောခဲ့ရပါတယ်လို့ဆာမာကပြောသားပါတယ်။ဒါအပြင်မိဘတွေအနေနဲ့ပလတ်စတစ်ပစ္စည်းတွေကိုမမရှို့ပါဘူးဆိုတဲ့ဂတိကဝတ်ကိုလည်းပေးအောင်လုပ်ခဲ့ရတယ်လို့သူမကထပ်လောင်းပြောပါတယ်။အခုခါမှာတော့အဲ့ဒီကျောင်းမှာတက်နေတဲ့ကလေးတွေဟာသူတို့နေထိုင်ရာရက်ွက်တွေမှာပလတ်စတစ်ဆွန့်ပစ်ပစ္စည်းတွေကိုလိုက်လံရှာဖွေစုဆောင်းပြီးကျောင်းကိုယူဆောင်လာနေကြတယ်လို့လည်းသိရပါဗျာရှင်။အမေရိကန်ပြည်အောင်စုဖလော်ရီဒါပြည်နယ်ကနေတိန်နဲ့ညအချိန်မှတော့အရာမမိကျောင်းကြီးတကောင်ဖောက်ဝင်လာပြီးတောင်းကြံခဲ့လို့အိမ်သားတွေအထိတ်အလန့်ဖြစ်ခဲ့ရပါတယ်။ Clean Water မြို့မှာရှိတဲ့အဲ့ဒီလူနေအိမ်နဲ့ဝင်းမွေနောက်တောင်းကြံခဲ့တဲ့မိကျောင်းကြီးကိုတော့မြို့ကန်ရဲတပ်ဖွဲ့ကလာရောက်ဖမ်းဆီးခဲ့ပါတယ်။အရှေ့ဆက်တဘေကန်ရှိတဲ့အဲ့ဒီမိချောင်းကြီးကတော့အင်ရှင်ဖြစ်တဲ့မယ်ရီဆိုတဲ့အမျိုးသမီးတဦးရဲ့နေအိမ်တွင်မိဖို့ကြောင့်နဲ့မှပြီးခဲ့တဲ့မေလ31ရက်နေ့ညပိုင်းကရောက်နေခဲ့တာဖြစ်ပါတယ်။သူကြောင့်ဝိုင်ပလင်းတွေလည်းကြွက်ွဲကုန်တယ်လေလို့အင်ရှင်ဖြစ်သူကပြောပါတယ်။ဒီမိချောင်းကြီးကတော့မြင်းညီတဲ့ပြတင်းမှန်တကားတစ်ခုကနေဖောက်ဝင်ပြီးအိမ်ထဲရောက်နေခဲ့တာဖြစ်ပါတယ်။အိမ်နဲ့မနက်3နာရီလောက်ကမယ်ရီဟာအတန်တန်ကြားလို့တွားကြည့်ခဲ့ရကနေမိချောင်းကြီးကိုတွေ့လို့အိမ်ခန်းထဲပြန်ပြေးလာပြီးတကားပိတ်ရဲကိုဖုန်းဆက်ခေါ်ခဲ့တယ်လို့သိရပါတယ်။အိမ်နောက်ရဲတပ်ဖွဲ့ကလာရောက်ပြီးအဲ့ဒီအေယာမမိချောင်းကြီးကိုဖမ်းဆီးသွားခဲ့ပါတယ်။ Mizzima TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ Mizzima TV ရဲ့အစီအစဉ်ကောင်းတွေကိုကြည့်ရှုပေးကြပါရှင်။ကျမတို့ကစ္စနာပါပရိသတ်များအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေရှင်။